တော်လညာချမ်းလေးပါရင်းတော့2021တောင်ကတော့ဘေကောင်တည်ရဲလေပြီးရဲကောင်ထွက်ခဲกว่าဆိုပြီးတော့လေးกว่าကလေးแอร์กันလေးအလန်နဲ့ကလေးလီထောင်ဆိုင်းပုတ်လေးတွေခဲကြောဘူးလေးလွယ်ဆရာနာရှင်စနစ်အလုံးမရှိလို့ပြောခဲ့တဲ့အားလုံးမင်္ဂလာပါ MK မြန်မာမှကျေးဇူးပါတယ်ကျွန်တော်တို့ရဲ့ရှင်နေဟာဆိုရင်နေ့စဉ်မျိုးတော်လေးနဲ့ပတ်သက်တဲ့သတင်းထိုးသတင်းကောင်းတွေကိုတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ရှင်နေလေးကို subscribe လေးလုပ်ပေးအပိုက်တင်တိုင်းသိရအောင်ပင်နာက notification လောက်လေးကိုပါနေပေးခဲ့ပါနော်ကျေးဇူးသူများကိုအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်အကြောင်းတွင်ပြည်သူလူထုကြီးကိုရေးရဆက်ဆက်ခေါင်းတက်တဲ့ကြီးတွေချိန်ပြီးတတ်ခဲ့ကြတဲ့မင်းတို့မဲလိမ်မဲခိုးလို့အာဏာသိမ်းလိုက်ရတာပါလေတနှစ်ကြာတနှစ်တော်တည်းမှာရုပ်ောက်ခွေချင်းပါပြီအာဏာပြန်လဲပေးပါဖြစ်တယ်ဆိုပြီးစစ်ခွေးချင်းချင်းကိုချွေးတိတ်က၃နှစ်နီးပါးကြာလာတော့သူပြောတဲ့စကားသူပြန်မကြတော့ဘဲအယူကွက်နင်းသွားတော့ကိုဆက်ပြီးကြုံခံနေခြင်းသေးတဲ့မင်းတို့စကြောရေးမှာရဲဆက်ဆက်ဖန်းစီရဲဆက်ဆက်နှိမ့်ဆက်မြို့သမီးငယ်လေးတွေကိုရဲဆက်ဆက်မရင်ချင်းစင်မြေပြင်မဟုတ်တဲ့တာမန်ကြေးရွာတွေဖြတ်သွားတွေ့တဲ့မိန်းကလေးစော်ကားအင်ဂျီတွေမီးရှို့လာလိုက်တာအခု9,900နေပါလောက်ရှိပါတယ်။ဒီလောက်ဆိုးဝါးရက်ဆက်ရုတ်ကန်းနဲ့ကျွန်တော်တို့ဖတ်ဖူးတင်ဖူးခဲ့သမျှမြမသမိုင်းကဘာသမိုင်းနေထဲမှာဖက်စစ်အရင်ဆိုင်ဆိုတဲ့လူတွေရဲ့ဖက်စစ်ဂျာမနီဖက်စစ်အီတလီဖက်စစ်ဂျပန်ဝင်ရုံးသုံးနိုင်ငံကရဆက်ဆုံးလူတွေလုတ်ခဲ့တယ်ဆိုရဲလုတ်ရက်ထက်ကိုအခုစတက်ကတော့အပတ်စဉ်19ကဆင်းတဲ့မင်းအွန်လိုင်းရဲ့ခွေးမျိုးလက်ပါစီဖက်စစ်လက်ပါစီတွေကပူဆိုးခဲ့တယ်အခုတော့တည်ရတဲ့ကောင်ထွက်ခဲ့กว่าဆိုပြီးတော့ပြည်သူကိုရဆက်ဆက်စစ်တနက်ကြီးတွေစနိုက်ပါတွေနဲ့ချိန်ပြီးဖြစ်ခဲ့တဲ့ကောင်တွေအခုတော့လက်ကလေးတွေမြောက်ဒူးလေးတွေထောက်လံပြူလေးတွေထောင်ပြေးပေါက်တွေမသူတို့အချင်းချင်းလဲပြန်စဲအဘဆိုတဲ့ကောင်လို့ကျွန်တော်တို့ဘွားပြည့်ရပါပြီလို့ပြောဒါပေမဲ့အလားလဲမကောင်းဘူးအခါလဲနှောင်းသွားပြီအဲဒါပေမဲ့ပေါ့နော်ကျွန်တော်တို့လူသားစိတ်ရှိတဲ့အနေနဲ့တော့လံပြူထောင်လာခဲ့ရင်တော့ခွင့်လွတ်ကျူစွနေပါဦးမယ်အဲဒါပေမဲ့လံပြူလဲထောင်ခွင့်မရှိအလံထောင်လိုင်းလေးလက်မခံတဲ့အတိုင်းဝိုင်းတစုအကြောင်းတော့ဟိုဒီညပြည်သူတွေကိုအတိပေးပြီးတော့နှုတ်ဆော်ခြင်းလေဘယ်အစပြောမလဲဆိုတော့ဖက်စစ်ဟစ်တလာဖက်စစ်အာဏာရှင်ဟစ်တလာလက်ထက်မှာအစ္စရေးလ်ဂျူးလူမျိုးတွေကိုအစ္စရေးလ်အဲ့ဒါမပေါ်သေးပါဂျူးလူမျိုးတွေရဲရဲဆက်ဆက်အစိငွေနဲ့တတ်တယ်စီယူတတ်တယ်တတော်ကြီးကိုရက်ဆက်တဲ့တန်နီမျိုးနဲ့တတ်ခဲ့တဲ့ထဲမှာတိတာထင်ရှားလွန်းနဲ့အိုက်ကမန်ဆိုတဲ့ဂျာမန်စစ်ဗိုလ်ချုပ်တကောင်ရှိခဲ့တယ်ကျွန်တော်တို့ကကျွန်တော်တော်မှအိုက်ကမန်အကြောင်းဖတ်ပြီးတော့ကြိုးစိတ်အညာခံစားရတယ်ဟာတာဒီလူဟာလူမဟုတ်ရဲ့လားမိစ္ဆာတကယ်မိစ္ဆာရက်ဆက်လိုက်တာယုံမာလိုက်တာသွေးအေးလိုက်တာရက်ဆက်လွန်လာကြီးလားဆိုပြီးတော့ကျွန်တော်အောချခဲ့ရတယ်။ဒါပေမဲ့အခုကျွန်တော်တို့တမိုင်းမှန်နေပြန်တူးဖော်တဲ့ဒီနေ့မှာတော့မြမပြီမှာအိုက်ကမန်တဲ့ဆိုးတဲ့အကောင်ကြီးစာရဖာထဲမှာရှိတယ်။လေတက်ပိုင်လော်ထဲမှာရှိတယ်။ကြီးတက်စစ်ဗိုလ်ချုပ်ထဲမှာရှိတယ်။မကြခင်တမိုင်းမှန်ပေါ်လာပါဘောနော်။ကဆက်ပြောမယ်။အိုက်ကမန်ရက်ရက်ဆက်ဆက်လုပ်ခဲ့ဂျူးတွေကမှတ်ထားဂျူးလူမျိုးတွေကမှတ်ထားမှတ်ထားပြီးတော့ကမ္ဘာစစ်ကြီးလည်းပြီးသွားဟစ်တလာလည်းတကုတ်သူတတ်တည်မတည်ခင်ဒီဟစ်တလာဆိုတဲ့ပုဂ္ဂိုလ်ကသူကပဲရက်နေငယ်တော်တဲ့မှာတည်ရတော့မယ်အခုမင်းအွန်လိုင်းနဲ့ဇော်ပဲလုံးလို့လို့ပေါ့ဗျာဟစ်တလာရက်နေငယ်တော်မှာတကုတ်သူတတ်တည်ရတော့မှာတီးနေပြီသူရှုံးတော့မယ်ဆိုတော့မမိတီချီလာပြောက်လာမဲသူကဘာလုပ်နေတာအောင်မေးလဲဟိုကလေးလေးလေးအရွယ်မမြောက်သေးတဲ့ကလေးလေးတွေကိုသူကသူရဲ့ကော cross i prostitute သူကပေးနေတယ်သူရဲ့ကောင်တစုလေးပေးဒ
ตัวอาเบสการีเปียวเมนูรีจอกได้เงินนาเกจิอะก้าวมาบ้านเนี่ยกูมันเนี่ยกาลูมิสุยสาวยูมิสุยท่าวิวเขยองกระนั้นท่าเปียวตัวเลยบ่สาวยูมิสุยเนี่ยสาวยูเมียอะไรเนาะเสด็จกระดูมาซีเนียพี่ตะเกียบสาวต้องจะทำมาจ่ายอะไรซีเนียเนาะอ้าวสาวยูมิสุยเนี่ยสาวยูเมียอะไรเปียวตัวจันโอ้ใครยังเปียวมีอะไรขึ้นหรือเปล่าสอรี่จันโอ้ที่นี่ตัวเซ็กเป่าเนี่ยเนาะอ้าวเมียอะไรเนี่ยมิสุยรู้ไหมเฮ็ดละ ตัวมันจะกินตัดดีหรอมาแม่กูวิสุทธิวัยปีคลีริชิชิโอคลีริโอตัวอันนี้มาเสร็จแล้วตัวเฮ็ดละเลตัดดีอ๋อที่จามันเสร็จแล้วตัวจูเรียลีนี่ป้อมยาสัวอันนี้เฮ็ดละพิเศษขึ้นมาจูหลงเกเรเสียใจมูจูหลงเกเรลูเรียวตีช้าช้าเสียบิวจูบิวไล่ตาส่งนั่นเท่าละ ที่เกอิสราเอลท่าไรเนี่ยมอสก์ก็ไล่จำอะไรไอ้ขมังกูไล่พันเนี่ยจังกูสาวพับอยู่ฮ่าก็สิไล่ละฮ่าปีไล่ละฮ่าท่าไรสวามก็กองไล่ฮ่าท่าไรตะปูเนี่ยสวามสวยเมียไล่ละฮะปงพันอาปีละขาดเลยโมพันเดียวด้วยกูตุ้มยันเองมาเว็บพันนะเนาะตุ้มไอ้สับโยบเอาไหมไอ้ขมังอะมา ดูเด็กว่าสิเลี้ยบีอยู่จันทร์สิบวิวดีแล้วนะชาดูชาพามีดูมีนิสิตคนนี้ดีดันสิเอ็มซีอ่ะกูรู้ไม่เมียวอู้ดีเนี่ยยี่ตัวเปียบีเนี่ยน้องไอ้ขมันเปียวเนี่ยฮะได้ไอ้ขมันอุปามีมีไอ้ขมันต่อเรื่องรู้ตัวรู้เรื่องเลยสิโรขาเรื่องจามเนี่ยนี่ชาเนี่ยงั้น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 เปียวเปียวนั่นไม่เปียวยกเพียบเปียวมีตัวปูอ่อนเนี่ยนั่นไงที่คุณบอกนะท้าวเราไหนไงที่คุณมาตัวปูอ่อนเนี่ยตัวแล้วมอสก์
းချပီးပြီးအီးစီထောင်းလိုက်လို့ကအကမန်ကိုရောက်အဲ့နိုင်ငံကနေပြီးတော့ဟိုလီမြန်နဲ့တွားအားကစားသမားကြီးရုံနဲ့တူပဲဟန်ဆောင်ခေါ်ပြီးအကမန်ကိုခေါ်ရောက်ခဲ့တော့နော်ဖတ်ဖူးရဲ့လူတွေမှတ်မိပါလိမ့်မယ်အဲ့တော့ကျွန်တော်ပြောချင်တာကဂျူးလူမျိုးတွေသူတို့လူမျိုးစုပေါ်မှာရဲရဲဆက်ဆက်လုပ်ခဲ့တဲ့ passivity ကိုနော်ညပေါင်းများစွာကြာတိတန်ဇွဲနဲ့နဘဲနဲ့ရောက်အောင်ရှာပြီးတော့သူ့ဝင်နေညီအဖြစ်ပေးတာတည်တန်းစီရင်လာရောက်အောင်လုပ်ခဲ့တယ်ဆိုတော့ကျွန်တော်တို့အတုယူနမူနာယူရလိမ့်မယ်အဲ့တော့စောစောကပြောတယ်ခြေတန်းစစ်မြေပြင်မှာရဲဘော်လေးတွေအကြက်လေးတွေတပ်သားလေးတွေနော်မတိလို့ခိုင်းထားတဲ့ခိုင်းခံရတဲ့ကောင်းတွေကိုဆိုလိုတာနော်တိရက်နဲ့ရဲရဲဆက်ဆက်ပြည်သူကိုတတ်ပြည်သူပစ္စည်းကိုလူပြည်သူသမီးပြိုကိုမရင်းကျင်နေတဲ့ဖက်စစ်မရင်းကောင်တွေမပါဘူးအဲ့ဆိုကျွန်တော်အားလုံးကိုခြုံပြီးတော့ဒီတက်ထဲမှာရှိတဲ့လူအားလုံးဟာ passive လက်ပါစီရဲ့လို့ကျွန်တော်မဆွဆွဲဘူးကောင်းတဲ့လူတွေရှိတယ်လို့လည်းမပြောဘူးတချို့တွေဟာအကြောင်းမျိုးမျိုးကြောင့်မိသားစုကိုပိတ်လောင်ချုံအောင်ခါခံရတယ်ထိုင်းနာမလို့ရင်တည်တံပေးမယ်ဆိုကြောက်လို့ဝေကြွားနေရတဲ့လူတွေရှိတယ်နော်ဆိုလိုတာအဲ့လိုလူမျိုးတွေကအလံပြူထောင်လက်နက်ချလာရင်နိုင်ငံတကာစစ်တုပ်ပန်းဥပဒေရကျွန်တော်တို့ကာကွယ်ပေးမယ်အဘိုးဘယ်ဒါပေမဲ့သတော်ပြောတော့အလံပြူလဲထောင်းလို့မရဘူးဘယ်တော့မှလဲကျွန်တော်တို့ခွင့်မလွတ်ဘူးဆိုတဲ့လူမျိုးတွေကျွန်တော်အကြမ်းမြင်ပြောပြချင်အခုဆိုရင်ဟာဘဘမင်းအွန်လိုင်းလောက်တာမှန်တယ်နော်တမတော်ကအာနာထိမနိုင်ငံကြီးကကောင်းစားလာတော့လွန်ခဲ့တဲ့နှစ်နှစ်ခွဲကျော်ကဝိုင်းဝန်းလော်ဘီလို့ကြွေးကြော်ခဲ့ကြတဲ့ကောင်းအုပ်စုအခုဖက်စစ်ငရဲခွေးမြင့်ဆွေကမအိုးလီမြင့်ဆွေကနိုင်ငံကြီးအစိမ့်စိတ်မော်မော်ကွဲတော့မယ်လို့မဏိကပြောလိုက်တော့တပ်မတော်ကြီးအာနာထိမ့်မှနိုင်ငံကောင်းမယ်လို့ပြောခဲ့တဲ့ခွေးတခုတကောင်းမှပါစမဟာတော့အဲ့ခွေးတခုတွေထဲမှာဘသူတွေပါမလဲဆိုတော့နော်နေစဉ်လက်လို့ကောင်းမျိုးတွေပါတယ်နော်လာပြီနော်နေမျိုးစဉ်ပေါ်တင်ပြောတာနော်တနေ့နေ့မြေပြင်မှာပြန်တွေ့မှာအိုက်ကမန်ကိုအနှံ့ခံပြီးတော့ရောက်အောင်လိုက်တယ်လို့ခင်ဗျားတို့အားလုံးအကုန်လိုက်အပူနဲ့အခုလည်းကျွန်တော်ချက်လက်တွေပို့နေဖေးသီးတွေလည်းပို့နေခင်ဗျားတို့အထဲမှာခင်ဗျားတို့စောက်ကျင့်ခင်ဗျားတို့စောက်ရှိုးကြောင့်မိသားစုတွေဒုက္ခမျိုးမျိုးရောက်ခဲ့တာကိုမကျေနပ်တဲ့ခင်ဗျားတို့အထဲကဖေးသီးတွေလည်းချက်လက်တွေပို့နေကျွန်တော်အကုန်လုံး data စုလာမယ်မှုေမယ်ဟုတ်လားပြည်သူတွေကိုစားခင်ဗျားတို့ကိုရာဇဝတ်ခုံရုံတင်ပြီးတော့ပြည်သူရှေ့မှာပဲတရားစီရင်အောင်ရအောင်လုပ်မယ်အပူနဲ့နေစလပါမယ်ရွှေခီလာဝင်းတို့ပါမယ်ပညာရဲရင်တို့ပါမယ်ခင်ချိုဝါဝင်းတို့ပါမယ်နော်အောက်မရိန်းတို့ပါမယ်တန်နေဆိုးတို့ဒီလူတွေလူ
နောက်တစ်ခုကမိုးဟိတ်နော်ကျွန်တော်တဲ့စီနီယာအဖြစ်စစ်စစ်တက်ကတော့တက်ဖူးတဲ့လူပါကျွန်တော်နဲ့လည်းဒေါ်ဆန်းစုကြည်လုံကျွေးလိုက်သွားတဲ့ကရင်ပြည်နယ်တနီယာမှာကျွန်တော်နဲ့လည်းစကားပြောမှုတဲ့လူပါအဲသစ္စာမဲတဲ့လူကတော့မဲတဲ့လူအလျောက်ပဲမိုးဟိတ်လည်းပါနော်အဲဒီလူတွေအကြောင်းနောက်လင်းမောင်းတဲ့ပိုင်လော့တွေခင်ဗျားတို့ရဲစစ်တဲ့ဘုံကျဲခဲ့တဲ့ဘဲရွာမှာဘဲတုံးကဘဲလီအုတ်ကနေဘဲလီမှုပိုင်လော့နဲ့ဘဲအခုအုပ်စုဖွဲ့ဘုံကျဲခဲ့တယ်ဆိုတာလာမယ်ဒီနေ့ဟုတ်ပလားနော်လေမောင်းနေပါမယ်ခင်ဗျားတို့မိသားစုကြီးပါမယ်ခင်ဗျားတို့မိသားစုအကုန်လုံးကိုတော်လိုင်းပြီးသွားတဲ့တနေ့ပိုင်ဆိုင်မှုအကုန်ပြတ်စစ်ပါချေချေမြင့်မြင့်မရှိတဲ့ပိုင်ဆိုင်မှုတွေအထောက်ထားမပြနိုင်တဲ့ပိုင်ဆိုင်မှုတွေလေရင်ပိုင်တော့မှန်တယ်မနဲ့ဖက်စစ်အာဏာရှင်တွေကိုထောက်ပံ့ခဲ့တယ်ဆိုတော့လော်ဘီအားလုံးရဲ့မိသားစုဆွေးစင်စစ်တဲ့ပိုင်ဆိုင်မှုတွေပြည်သူကိုစားတရားစီရင်ကြိုပြောထားတယ်နော်ဒီမောင်းနေနော်အမြောက်ပြစ်နေတဲ့အမြောက်တက်ကကောင်းနေအကုန်လုံးကျွန်တော်အစင်းပြည့်စုတာဟဲ့ဒုံနီဆိုကိုယ့်ဘက်ကကောင်းနေနော်ဘောဆန္နာမင်းတို့ပြုံးကီတီနိုင်တို့တက်ဆဖောက်တွေလောက်ကောင်းနေအကုန်အစင်းပြည့်စုထားတယ်ဟုတ်လားဘာဖြစ်လို့လဲကျွန်တော်တိုင်းပြည်ကြီးခုလိုဖြစ်သွားအောင်ခမည်းတော်လိုအကောင်တွေကခမည်းတော်လိုလူစိတ်မရှိတဲ့လူတွေကခမည်းတော်လိုရှေ့ရီးကိုမျောမြင်စင်ကျင်တော့မထားပဲနဲ့တိုင်းပြည်ကြီးဒီလိုပျက်စီးသွားနိုင်မယ်တည်တည်ကြီးနဲ့ခမည်းတော်ကိုကြိုးစီးပွားတစုတဖွဲ့ကိုကြိုးစည်းပွားအတွက်မင်းအွန်လိုင်းဖက်ဆက်ငရဲခွေးကိုဝိုင်းမြောက်ပြီးခဲ့လို့တိုင်းပြည်ဒီလောက်ဆုတ်ပြတ်သွားတော့ဒါမျိုးကောင်းတယ်ဒါမျိုးကောင်းတယ်အင်းအစ်စ်တလုံးဆောက်ချင်အင်းဟောင်းကိုဖြိုးရမယ်ခင်ဗျားတို့ဝိုင်းဖြိုးပြီးခဲ့တဲ့လူဟဲ့ဒါမျိုးခင်ဗျားတို့ဖြိုးရတဲ့မှာပြီးကြံခဲ့မဲ့လူတွေဖြစ်တယ်အင်းအစ်စ်မှာခင်ဗျားတို့နေခွင့်မရှိအောင်အဲ့တော့ချက်လက်တွေကျွန်တော်ရှိကိုဆက်ပို့ပေးပါဖက်ဆက်အနာတိမ်မှုကိုထောက်ပံ့ပေးခဲ့တဲ့လူကျော်စွာတို့ဟန်ရင်ယူဂရုတို့နော်အကုန်လုံးအချက်လက်အကုန်လုံးကျွန်တော်တို့စုထားပါအဲဒါဆိုခင်ဗျားတို့မှတ်တမ်းမှန်နဲ့လုပ်ထားတဲ့ဟာတွေပါခင်ဗျားတို့စဉ်းစားရှိတယ်စဉ်းစားပုံပြီးရှုလိုက်လဲ network ထဲမှာ data တွေကြံမယ်ဘယ်နည်းဘယ်ကဘယ် telegram group မှာဘာပြောခဲ့တယ်ဘယ် signal group မှာဘာပြောခဲ့တယ်အကုန်လုံးမှတ်တမ်းနဲ့ကြံတယ်မပူနဲ့အားကြောငါတို့ကတော့ဂျိုင်းတရင်ဦးမှာရှိတဲ့ဦးတည်ဦးနီဦးသုံးဖိုင်လွှဲတဲ့အကုန်မီးရှုလိုက်ပြီးငါတို့လုပ်တာလူမသိမထင်နဲ့ခင်ဗျားတို့ဘယ်နည်းဘယ်ရက်ကဘယ်တက်ခွဲမှုနဲ့ဘယ်တိုင်ဥဆောင်ဘယ်ကိုသွားခဲ့တဲ့ချိန်မှာဘယ်လိုစွကြောင်းထိုးတဲ့မြေပေါ်မှတ်တမ်းအချိန်အတိကျနေတော့ကအကုန်လုံးပြန်ဖော်ထုတ်လို့ရတယ်အဲ့တော့လုတ်ခဲ့မှုတဲ့လူတွေခင်ဗျားတို့ဒီညအစပြီးဘယ်တော့မှကောင်းကောင်းမအေးရစရာမသေးမချင်းကြည့်လုတ်ခဲ့မှုရဲ့အောင်းဆောင်နေပြည်သူကိုစားကျုပ်ခုတည်းကဝန်ရင်ပြထားမယ်တတိပေးစကားဆိုလိုက်မယ်ဖက်စစ်အာဏာရှင်စနစ်တိုင်းပြည်မှာရဲ့ရဲ့ဆက်ဆက်၃နှစ်နီးပါးသုံးနှစ်နီးပါးလို့ပဲပြောတော့နော်ထမရှိတော့လားမို့လို့သုံးနှစ်နီးပါးမောင်းနှင်သွားနိုင်အောင်ထောက်ကူပေးခဲ့တဲ့လူထီးလူမခင်ဗျားတို့ကလူစစ်စစ်တွေမဟုတ်ဘူးလူထီးလူမမကြခင်ကာလမှာတို့တို့နဲ့ပြန်တွေ့ပဲဟုတ်လားဒါခင်ဗျားအခြားလူတွေလို့ဤလေးဝါးလေးနဲ့ရှောက်ပြီးတော့ဟိုအော်ဒီယိုကျွန်တော်ပြောနေတာမဟုတ်ဘူးခင်ဗျားတို့ကြောက်တိုင်းပြည်ဒုက္ခရောက်ခဲ့တာကိုကြိုတင်ပြီးတော့ဘယ်လိုခုံးလဲဘုကင်ရိုက်တာလားဟုတ်လားเนาะအဲ့တော့ကျွန်တော်ကိုချက်လက်တွေထပ်ပူးပြပါစုဆောင်ထားတယ်ဆွေစဉ်မျိုးဆက်ကအစနောက်ဆုံးဦးလေးချုပ်ထွန်းအောင်ဝင်လင်းစပြောတာเนาะအကာဒီယားလမ်းမှာသူဘယ်လိုရှိတယ်သူတီတီစီမှာတက်ခဲ့တော့ဘယ်လိုသူမှတ်ညာရေသွေးကဘယ်လောက်လောက်ထိကျွန်တော်အချက်လက်တွေအကုန်ရတာလဲဘယ်လေအုပ်လေတာစခန်းဘယ်အုပ်မှုဘသူပါဘဲဝါเอบาเซียนเซน่าตุมิดาซัวบดุอะกုံย่าละเอ้อเค้าเมื่อรู้ปี้ไหนปี้ลิเค้าเมื่ออะคูอารอနိုင်ငံนี่มาปี้ผู้ปินท่าได้จ้าได้ปี้ damage เค้าเมื่อปี้ไหนล่ะมิดาซุตะซุบ่อะกုံลงควาได้ลักษณะมันบ่ครูบาลุสรอกเค้าเมื่อชုံးมีซุมาတော့ตက်ละได้เราတို့อโซยะเนี่ยตันตมันตรุสัสสรรมาเว้ยเค้าเมื่อจ่ายด้วยနိုင်ငံปี้ไอ้คมั้นโกไลฟ์พั้นตรุဖက်စစ်ခွေးတွေလည်းပြေးကြမြင်မရှိဘူးဆိုတာအခုတည်းကကြိုပြောတာ။ဘလို့ဒီကျွန်တော်တို့ပြင်ဆင်လာမှလည်းကျွန်တော်တို့ဒီအာထိုင်းနိုင်ငံဘယ်နေရာတော့ဘယ်မြို့ကတော့လုံခြုံနေဒီမြို့သွားပြီ။ Okay ရတယ်။အဲ့မြို့မှာကျွန်တော်တို့အခုတည်းကမွေးထားပြီးသား။ဘယ်ချိန်ဘယ်ချိန်မှာဘယ်အစင်းတန်းဘယ်လိုလာပြီးတော့ရှင်ဒီလူတွေပဲလာပြီးတော့တိုက်ခန်းဝယ်မယ်၊ပုံမယ်၊ရှောင်းမယ်၊နာမည်ပွားမယ်၊ passport ပြောင်းမယ်၊လုပ်မယ် Okay ရတယ်။ကြိုက်တယ်လို့လို့အဲ့ command ကို like ဖမ်းတယ်လို့ခင်ဗျားတို့လည်းပြေးကြမြင်မရှိစရာဘူး။ခင်ဗျားတို့ပိုင်ဆိုင်မှုတွေကိုကျွန်တော်တို့မခိုးဘူးမလုပ်ဘူးစိတ်ဝင်စားဘူးကျွန်တော်တို့သားသမီးမြေးမြစ်တွေမျိုးဆက်တွေအနာကတ်တွေထူထောင်ရေးမှာပြန်သုံးမယ်
ဒါကမြတ်တို့တမြတ်တိုက်တဲ့မဟုတ်လို့ခမြတ်တို့တမြတ်တိုက်သွားတာတွေကိုပြန်ယူပြီးတော့နောင်လာနောင်သားတွေကောင်းစားဖို့တယ်ကျွန်တော်ပြန်သုံးပါရှင်းရှင်းပြပြပြောတာမယ်ဘယ်ကောင်းမှမျက်နှာမထောက်ဘူးကျွန်တော်အမျိုးဆွေတွေကလူတော်မျက်နှာမထောက်ဘူးအေးကျွန်တော်တို့လောဘငွေမရှိဘူးထားတက်လာတဲ့အစိုးရလောဘငွေရှိလာတဲ့ပြည်သူအစိုးရတွေဒါတွေမလုပ်ရင်ပြည်သူနဲ့ကျွန်တော်တို့နဲ့တွဲပြီးတော့မိပွားတယ်